မင်္ဂလာပါ weekly by verse devotion ကနေမိသားစုများအားလုံးကိုပြန်လည်ပြီးတော့မှဆုံးသွင်းခွင့်ရလို့ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ November လရဲ့ဒုတိယပတ်ထဲမှာစက်မှတ်ထိုင်နှုတ်ပတ်တော်ကိုလည်းနောက်တစ်ခေါက်လောက်တူတူကပြုဆိုကြရအောင်နော်သက်တာလုံးနဲ့ဩဝါဒစာပထမဆုံးအခန်းကြီး5အခန်းငယ်18အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဖျားသခင်အလိုတော်ရှိ၏အာမင်အာမင်ဒီကနေ့မိသားစုများအားလုံးကိုခွန်အားပေးချင်တာကတော့ဖျားခင်အလိုတော်ရှိသောအရာကျေးဇူးတော်ချီးမွမ်းခြင်းကိုလှူဆောင်ဖို့ရန်တော့ခွန်အားပေးချင်ပါတယ်ဒီနှုတ်ပတ်တော်ကြမ္မတ်နေတဲ့ချိန်မှာကျွန်တော်ငယ်ငယ်တုန်းကဆိုခဲ့တဲ့တခြင်းလို့လည်းတတိယမိတယ်အရာအရာတိုင်းမှာကျေးဇူးတော်ချီးမွမ်းကြပါမဆနိုင်သူတွေမတောက်နိုင်သူတွေပေါ်များတဲ့ထဲမှာတင်စားရတာရောတောက်ရတာရောကျေးဇူးတင်သလားအာမင်ဒီတခြင်းနဲ့ကိုတတိယမိတယ်ကျွန်တော်တို့တမ်းမှာဒီနေ့ဒီချိန်မှာတော့ကျေးဇူးတော်ချီးမွမ်းဖို့အတွက်ခက်ခဲကောင်းခက်ခဲပါလိမ့်မယ်ဒါပေမဲ့တင်းတမ်းမှာဖရာပြုတဲ့အရာတွေစားနိုင်တဲ့အရာတောက်နိုင်တဲ့အရာအသက်ရှူနိုင်တဲ့အရာတွေအာမင်အာမင်ဖရာရဲ့ကောင်းမြတ်ခြင်းတွေကအများကြီးပဲဖြစ်ပါတယ်ဒါကြောင့်မလို့ကျေးဇူးတော်ချီးမွမ်းခြင်းကိုရွေးချယ်ကြရအောင်ဖခင်အလိုတော်ရှိတဲ့အရာဖြစ်ပါတယ်ဒါကြောင့်ဖခင်ကဒီနေ့မှလည်းမိသားစုများနိုဝင်ဘာလကျေးဇူးတော်ချီးမွမ်းရာကာလမှလည်းဒါရွေးသူကိုချီးမွမ်းတော်သူများဖြစ်ဖို့ရန်အတွက်ခွန်အားပေးပါစေလို့ဒီနေ့ဆုတောင်းကောင်းချီးပေးပါတယ်ဖခင်ရှင်ကောင်းကြီးပေးပါစေနောက်တစ်ပတ်မှပြန်လည်ဆုံတွေ့ကြရအောင် God bless you all